ွဲပါဒုတိယပွဲဒုတိယပွဲပထမပွဲမနက်က2-1နဲ့နိုင်တယ်ဒါဒုတိယပွဲပါကျောင်းသာပြင်ဟိုလိုက်ပါလားအောင်ပန်းနဲ့အောင်ပန်းမှာတဲပွဲဖြစ်တယ်ဒီနေ့ဟိုကျွန်တော်တို့လေသွားပါလေတော်တင်တို့ကလေးလေးတို့ကျောင်းသာတွေတပွဲကဒီဘက်ပြင်နောက်ဘက်ပြင်သွားမယ်လေပြင်နောက်ဘက်ပြင်ပြီးသွားပြီအပြင်ဆိုတခါဆောက်ပြီးခေါ်အောင်ဒီပြင်လာမှာကျွန်တော်အချင်းလေးတို့နဲ့အတူတူဒီပွဲပြင်လာလိမ့်မယ်ကချင်လေးနဲ့ကချင်လေးရဲ့ဘောဒီရဲ့ညောင်ဦးရဲ့ညောင်ဦးရဲ့တဲ့ဒီဒါပြအောင်မမဘက1 set ဘက1ကိုမင်းတို့က set ဟာကြည့်အောင်မကြည့်တော့ဟမ်ကိုမင်းဆယ်ပြည့်ကြည့်အောင်မကြည့်တော့ဟဲ့ရုံနေလေသူတွေဆယ်ချက်တွေစံငဘောလေးဟုတ်တယ်အခုမှပထမပွဲခင်ဗျာဟုတ်အမက81ဖြစ်သွားပြီခင်ဗျာကိုမင်းတို့က10မှာဟိုဘက်ကတမန်ကိုမင်းရှစ်တက်ခံလေဗျာမျက်နှာလေးပါလေးနဲ့ဒီမှာခနဲ့တောင်ကြီးကပအုပ်ကွင်းပါလို့ပြောတယ်ခင်ဗျာကွင်းလာတယ်ဟိုရှုံးချောစိန်ကောင်းလားကောင်းပါဘူးကျွန်တော်မစားဘူးဒါကြီးကြောင်းပါဘာဟင်းနဲ့စားလိုက်စုံမဲ့စားတယ်အဲ့ဒါနဲ့ဘောဒီပွဲဒီပွဲပြင်လာမှာခင်ဗျာဘောဒီရဲ့ကချင်လေးရဲ့ညောင်းရဲ့တစ်ဖက်ကအာတိရဲ့ကျောင်းဆရာရဲ့မင်းသားကြီးရဲ့ရုပ်တရက်ရက်မနေဘူးကိုအကူလိုင်းမကောင်းလို့ဖြစ်နေမှာကိုတစ်ချက်တော့ပြန်ကြည့်လိုက်နော်ကပလူဝင်မဲလေခွီကျော်ခွီကျော်ဗျာလေကြည့်နေခွီကျော်ကကမ်းကြည့်ရကြည့်တဲ့လူဒီမှာပေါ်ရနော်ဟုတ်ပါတယ်ဒါပေမဲ့အကြည့်တဲ့လူဟုတ်မယ်ထင်တယ်အဲ643လောက်ပြောနေတယ်ဟုတ်လားဟုတ်တယ်ကြည့်ရတယ်ဒီကောသူနဲ့ friend ဖြစ်တယ်ကြည့်ရလူမဟုတ်ဘူးကြည့်ရလူဘယ်ရနေလဲဆက်ရအောင်ဝင်ပင်နာကြားလဲဆိုတောင်ကြီးရောက်ကိုပို့တိုင်းသာကွင်းလို့ပြောတယ်ဥပွဲမန်လေးရောက်မှခတ်မယ်ကိုမြဘိုက်ကြီးနေကိုဘိုက်ကိုကြည့်ပါလားကိုနှစ်လားလောက်ဖြစ်နေအမကကပလူးလို့က7မှတ်ဟိုဘက်က9မှတ်ပြမလက်ပြကူလေးစောက်သုံးမကြသေးဘူးလားဘုရားအမကကပလူးလို့က7မှတ်ဟိုဘက်က9မှတ်ကျောင်းဆရာဘုရားဘယ်သူစားပစ်ထိုးမှလဲဆိုတော့တော့ဆက်ပါဘူးစားပြထိုးပါလေအရှင်ပြေအရှင်ပြေသူထိုးပါမယ်တဲ့ចောင်းဆရာဘေးမှာရှိတယ်ကိုကြီးဒီမှာចောင်းဆရာចောင်းဆရာဘေးမှာရှိတယ်အရှင်ပြေသူထိုးပါမယ်လို့ပြောပါတယ်စာမင်းကနောက်စီးထိုးမဟုတ်ဘူးကိုလက်စီးထိုးပဲလေကျေးပွဲကမနှက်ပြန်မှဖြစ်လိမ့်မယ်ကို
မင်းသားကြီးရဲ့အချောင်းဆရာအတိရဲ့စီးပုံဝင်ထိုးမင်းသားကြီးခုန်ထိုးပါတယ်ဟိုဘက်ကရော့ကတ်နဲ့ကချင်လေးနဲ့ကချင်လေးကိုပြောတာအကချင်လေးရော့ကတ်ယူပိုင်းလိုက်မယ်နော်ဖြစ်ပြီဟမ်ကျောင်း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 
်ကုန်ပြီဟမ်ဖြစ်တယ်ဖြစ်တယ်လားဟဲ့ဆက်နေကောင်းနေဆက်နေတော့နိုင်လည်းမြို့နဲ့ဆုံးလည်းမြို့နေပြီးတော့မှာပေါ့ဒီရှမ်းတော့ရှမ်းလေးအေးလုံးဝမဲ့လေခုတော့ကမယူလားဘက်ကဒီမှာတောင်းပြီးပါရှိတော့ရှင်းပြီးတော့ဘတ်တန်နဲ့မရိုက်နဲ့နော်ရော့ကက်ကဘူးနဲ့တေဗီလက်ကြည့်တော့ဟုတ်ပါရဲ့ရော့ကက်ကဘူးမှာတော့ဘူးလိုက်ရမှာတော့ဟမ်အဲ့လိုဖြစ်တယ်နော်အဲ့ရော့ကက်ကဘယ်ဘယ်နော်အဲ့ဒီဟိုကဘယ်ဘယ်နော်ဘယ်ဖြစ်တယ်နော်တစ်ချက်တော့ဘယ်တစ်ချက်တော့သုံးချက်တော့ဖြစ်တယ်နော်ရော့ကက်ငါရင်းနေရန်ကုန်လာမယ်ဆိုတော့ကိုတင်းမောင်တို့ညီတို့ကတောင်ကြီးမှာပဲရှိအောင်မှာဟောဒီနေ့နဲ့ဒီနေ့က၄ရက်နေเนาะမနေ့ပြန်နဲ့6ရက်နေမှာပွဲပြီးမှာကိုပြီး9ရက်10ရက်နေကျွန်တော်မန်လေးမှာခတ်ဖို့ချိန်လာရတယ်ကိုမကဟိုဘက်က13မှတ်ဒီဘက်က6မှတ်ခင်ဗျာဟုတ်ကဲ့ကိုတင်းမောင်ဆိုရင်ရှိရင်တွေ့မယ်เนาะကိုမင်းမှာပြိတ္တစီပြီးတော့ဟုတ်တယ်သူကပွဲခံတယ်ကျောင်းဆရာအားပေးနေရကိုမင်းတို့ကျောင်းလိန်ကျောင်းလိန်တော်စင်အမကတော်စင်တို့ဘက်ကစခွန်ဟိုဘက်က14လာခဲ့ကွီးကြော်ရေးကိုပြေဆိုးပိုင်နဲ့လာခဲ့ပွဲကတော့အနည်းဆုံးကို့ချင်းချင်းတော့သူဆက်ခတ်လို့ရတယ်လာခဲ့လုတ်ပေးမယ်ဒီနော်လာခဲ့လိုက်ကျွန်တော်တို့ခုနှစ်နှစ်တော့မန်လေးရောက်မယ်ကျောင်းဆရာကိုလည်းလိုက်မယ်မန်လေးကိုကိုမင်းညင်းနေတယ်ခင်ဗျကိုမင်းစညင်းပါတယ်ခင်ဗျကိုမင်းညင်းနေတယ်ဘုကတောင်းကြီးမှာဟုတ်တယ်အမတ်ကတော်တင်တော့18မှတ်ဟိုဘက်က15မှတ်ဟုတ်မန်လေးဘယ်နေရအောင်လဲဆိုတော့မန်လေးကိုကျွန်တော်ခုနှစ်နှစ်ယောက်လာဖို့လုပ်ထားရခင်ဗျာမကအခုတော်တင်တော့19ဟိုဘက်က16ဖြစ်သွားပြီခင်ဗျာကဘလူးလေးကောင်းပါတယ်ဟုတ်ပါတယ်ကနနေလို့ဟောလီပီးအမပဲရမန်လေးကြရင်ကျွန်တော်ရွှေညောင်မင်းကွင်းမှာဖြစ်နေမှာခင်ဗျာကိုမေးလို့ကွင်းမှာဖြစ်နေမှာခင်ဗျာចောင်းဆရာပွဲကဒီပွဲပြီးလာနေမှာကိုចောင်းဆရာတော့ခုနှစ်ချီကလော်နေသူချင်းခတ်ဖို့ခြေသွေးနေကိုမင်းတို့ပထမဝန်းနိုင်သွားတယ်ကိုဘက်ကအမှတ်ပေးလို့နိုင်တာကိုသွန်းသူသူနိုင်မှာမဟုတ်ဘူးကိုကဘလူးချေကိုထိုးခဲ့လို့မရဘူး။ဒီဝဲပြီ။တော်စင်ကလက်ပြတာအဆင်မပြေလို့ကိုတော်စင်လက်မပြတ်တယ်လို့။ဒီကောပြင်းနေတိုင်းတကောင်လည်းပြင်းနေတာမဟုတ်ပါဘူး။ဆောက်ကတော့ပြောင်း။ဒီတိုင်းတကောင်လည်းပြဲဆိုတော့ဘယ်လေးကြောင်းတာ။လက်ကစနေလောက်ရှားတော့
ပြောဟမ်ဒီမှာလည်းရှိတာပဲသူဘေးလေးဖက်ဆွဲထားတယ်ဘေးပါလားသူတို့ကောင်းတယ်ဟုတ်လားဒီမှာเดี๋ยวโตผู้มาเลยครับเราคุมไม่ได้หรอกไม่ชัดเลยโหคุมไม่ได้หรอคุมไม่ได้หรอครับเอาปองเลยคุมไม่ครบลงใหญ่ลงอย่างกูคุมไม่ครบตะลงใหญ่ตู้โหเราจังกงโหท้านเนี่ยขออ่ะตื่นๆนี่บาสิအပြင်မှာအောက်ဘက်မှာကြေးပွဲရှိနေလို့သွားဖို့လုပ်နေရခင်ဗျာ။နောက်တစ်ခုတော့လက်ကျေပြ။အာ။အဲ့ဒါကြည့်မြင်။ဒီနေ့ကမင်းကားတော့လည်းမပြောရင်ငါကားထဲမှာပါပါပါတော့ပြောပါ။မင်းသားကြီးလား။အေးအေးတဘူးလေ။ဘာလဲဘူးတော့ပေါ့။ဘာလဲဘူးတော့ငါလည်းဒီခါမှာဟုတ်တယ်။ဘာကြီးရောလဲ။ကြောရှာကိုကျွန်တော်ကဒီလိုလားအပြိုတက်လာကိုလူတော်ပေါ်မလာဘူးလား။တိုင်ပွဲခါမှာဆိုတော့တသိန်းအနေနဲ့ဝင်ဖြစ်ဝင်ဖြစ်ပြီးတာကို။ဟုတ်တယ်။ဒီကောင်ကထည့်ရတယ်။တော်နေခေါင်းမဲ့တက်ပြီ။ပေါ်နေထားလိုက်ပြီ။ဟုတ်တယ်။ဟုတ်တယ်ကိုဘေးပြနေတယ်ဘေးပြနေအောင်မမဘာလုပ်လဲကျွန်တော်မသိဘူးခင်ဗျအောင်မမအောင်မလို့အောင်မမဘာလုပ်လဲမသိဘူးသူတို့ကဟာလုပ်ထားရပြောဖိတ်ထားရသူတယ်ထားလို့ပြောတာပဲဒီငါ့ကိုတောင်ကြီးရောက်ခေါ်တဲ့အကူကတယ်ထားရပြောလို့အဲ့ဒီမှာကွာမကဖိုးရောကျောင်းဆရာဘိုးတော့ကျွန်တော်အောင်ရဲ့မင်းနဲ့ညနေလို့တရားဝင်မပြောလာမယ်ကိုကျွတ်ကိုကျွတ်ပြီးတော့လာပြီးတော့မှတော့ကျွန်တော်တို့ထမင်းကြော်ရပါမယ်ပြီးတော့ပြစ်ထားရင်တော့ကျွန်တော်တို့တွေ့ပြီနော်ကိုကျွတ်ကိုကျွတ်တော့ကျွန်တော်တို့မန်းလေးကြောင့်ချင်းခက်ပြီးပလစ်ပစ်သွားတယ်မင်းသားလေးကိုပေါ်ရဒီချိန်ပြီးရင်တခါလဲခင်ဗျာကိုရဲရဲတော့လှုပ်အားကြာကိုရှုသားမခုံတော့လှုပ်တယ်ဆမောအမနိုင်ဝါမဘယ်လိုကြည့်ရင်စမ်းပါစမ်းပါအော်ဝမ်းမူကြည့်တော့အာကာရောခေါ်တယ်အာတစ်ကိုတဲ့ကျောင်းဆရာခင်မနဲ့ပေးသားလိုက်တဲ့နိုင်မလို့ရပါပြောနေတယ်မလို့ကိုမင်းတတ်တော့မှချင်းမခတ်ပဲထွက်လာအောင်အမပြောပြဆိုတော့ကလေးလေးတို့ဘောပေါ့တော်တင်တို့ဘက်က5မှတ်ဒီဘက်လေးမောင်အောင်တင်းရ5မှတ်တော်တင်ကကအတူလေးဗျအတူလေးကိုဘာနဲ့တော့မိလဲမသိဘူးထဲ့ပြလဲဘောကိုမင်းကအင်ကြီးအဖြူနဲ့မမြင်ရဘူးလားကိုခေါ်လေးတနခေါ်လေးခေါ်လေးတော်လေ
အောင်ဝင်ထုံးကချင်းပွဲတွေကွာဒီမှာနောက်ကနေပြတော့လေးကုံတွေကွာမင်းကတမျိုးမင်းဘာမှလည်းဖင်မရနဲ့မတူဘူးရောជីပွဲပါနော်ဟုတ်ပါဆက်ជីပွဲအမကကပလူလေးတို့က7မှတ်ဒီဘက်ချမ်းလေးမော်နဲ့ကောင်းလေးတွေက10မှတ်ခင်ဗျာတော်တင်ချင်းပြည့်ညံ့တယ်ဟုတ်ကူတို့ပြည့်နေကြမဟုတ်ဘူးကိုမင်းဝေးတယ်လို့စီမီမို့ကိုခုမှအုပ်စုပဲနှစ်ပွဲပဲရှိသေးတယ်ကောင်းတယ်ဗျာအမက12မှတ်9မှတ်ခင်ဗျာဟုတ်ပါခလေးတော်တင်နူအစနမဒီဘက်ကကူမဲ့ဟုတ်တယ်ကိုကြီးကိုမင်းတို့ကောင်းလို့မဟုတ်ဘူးဟိုဘက်ကအမှတ်တီးပေးနေလို့နိုင်လားဟုတ်ရှူကဘာခတ်တယ်လို့လဲဘာမှမခတ်တယ်ဘူးကျောင်းကနိုင်မလားကွာတယ်ဒီမပြင်းလို့ရှောက်လိုက်ညာရှိတာကျောင်းဆရာပွဲကဒါပြီးမှလာမှာပေါ့ကျောင်းဆရာဟိုဘက်နည်းနည်းတိုးပါတဲ့မင်းသားကြီးဘွဲ့ကဘယ်တော့လဲဆိုမင်းသားကြီးဘွဲ့ဒီဘွဲ့ပြင်လာလိမ့်မယ်အောင်မလိုက်မှာနော်လာလို့မှာအဲ့မမင်းနဲ့လိုင်းမယ်ဆိုအောင်မလိုက်သွားတော့မှာလေနော်ဒီမှာဘာမှကြေးဘွဲ့မှမရှိတာကိုမင်းမပိုင်လူမပြေဘူးကိုကျွန်တော်လာကျွန်တော်သုံးကျွန်တော်တို့ကျွန်တော်ရဲ့ကပလူရဲ့တော်စင်ရဲ့ကိုမင်းရဲ့၄ယောက်ဆိုတော့၃ယောက်ကခတ်နေသူထွက်ပြီးတော့ခတ်မှာဟမ်ကိုချစ်တယ်ကိုချစ်နေတယ်တွေ့ပါလေမတွေ့ဘူးတူပါလေခင်ဗျာသတိနဲ့တော့နှစ်ပွဲဖြစ်တယ်မင်းလည်းသတိနဲ့တော့နှစ်ပွဲတို့အများကြီးလို့ရှင်နန်းနန်းချင်းအများကြီးလို့ရှင်ဘေးလောင်းခံကိုတရက်ကုန်လောင်းပါဟုတ်တယ်မဟုတ်လားဘေးလောင်းခံလေနံပါတ်ချင်းဘေးလောင်းခံအားထုတ်ရပါဘက်ကောကလည်းထွက်နိုင်တယ်တို့ရောက်ပြီလားတို့ကအမြင်ရတယ်ဟုတ်တယ်ဘယ်နည်းနဲ့စိုက်ရအောင်ကလေးလေးမပေါ့ဆီမီဖိုင်နယ်လည်းမဟုတ်ဘူးကိုဒီကောင်ဆီမီဖိုင်နယ်မဟုတ်သေးဘူးကွာဒီမှာဟိုပါပဲရှိသေးတယ်ဆရာလေးကမမေ့လာမဟုတ်ဘူးခင်ဗျာဆရာလေးတော့ဘာတော့နေမလို့ဆရာလေးကကျားလေးကကိုမင်းတော့မကောင်းဘူးကိုလွှင့်လို့မရဘူးခြေဝင်ခြေသိမ်းကြောက်ကိုမင်းကသွားတာသူ့ဘွယ်ပဲလွှင့်ပြီးပါတယ်ကိုမင်းကတောင်းဆိုလာတယ်ဘာဖြစ်နေလဲဟမ်ကိုမင်းမော်ဟိုင်ယူကိုမင်းကတော့တဲပြီတဲပြီလည်းမကြည့်ဘူးဟိုင်ယူထိမဲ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 အာဘာကိုမကြည့်ရောဒီဘက်ကရှမ်းပြည်နယ်လင်းနေရောအကောင်လေးကတက်နေတယ်အကောင်လေးကန်တာတောက်လျှောက်လက်တယ်ဘယ်လင်းရလို့ကြဘယ်လင်းကျောင်းဆရာရိုက်ပြတယ်မကျောင်းဆရာကျောင်းဆရာတည်းမျက်နှာဝင်လာကျောင်းဆရာရိုက်ပြပါလားတဲ့ဟိုကဘေးနံပါတ်ထိုင်တယ်မကျောင်းဆရာအင်ဂျီလေးမောင်နဲ့နည်းနည်းဝေးလို့မြောက်ကိုကွင်းထဲဝင်ကတော့တနက်နက်ပြစ်လိမ့်မယ်ကိုဟိုနဲ့ဘေးနံပါတ်တနက်နက်ပြစ်မယ်လို့ရှိတယ်အားဟိုင်းကွင်းထဲလာဝင်ဆိုင်ကွင်းထဲဝင်ပြီးရိုက်ပြပါလားတဲ့ကိုမင်းတည်းလူမပြတယ်လူမင်းငါလည်းခဲ့မင်းကဘာဆောက်သိရှိလို့လဲအောင်ဝင်ထွန်းရဲ့မင်းလဲခုမှတချောင်းတော့ပုတ်တက်ပြီးတော့ဆဲစားအောင်အမကဒီဘက်က16မှတ်ကိုမင်းတို့က18မှတ်
ဟုတ်ဒီညတွေရချိန်နေခင်ဗျာအောင်မန်းမှာဘယ်လိုတက်လိုက်မတီးဘူးပိုင်မြာဟာဝန်ရဲအဒီအိုလုပ်နေတယ်ဒီဘက်မှာကချင်လူးနဲ့မာရီတယ်ကိုပြောတာဟုတ်ပါဟာကျောင်းဆရာပြောတယ်သူတို့ပြင်ဆင်နေတာထရိနီလုပ်နေတာဘာပြောရလဲသူပြောတာသူနဲ့လဲအဝေးဘလောက်တယ်အောင်ဝင်လို့မပင်ရသားလည်းမင်းဟောပြောရင်တောင်းကြဆယ်တန်းကလေးစတင်ကြမျိုးတော့ဦးကိုပိတ်လိုက်ပြီးတဲ့သူစัจချခိုင်းလိုက်ပြီးတဲ့စက်တင်နေဆောင်မတွေဖြေရမှာဆိုတော့ကိုကိုမင်းတို့နှစ်ပွဲပြတ်နိုင်သွားပါတယ်ကိုဝေးအောင်တော့မဝေးဘူး။တချီလေးကိုလေနေတာ။ကိုမအောင်မနဲ့ခံလိုက်ပါအောင်။ဘူးလူဝက်တက်သွားပြီလို့ပြော။ Okay ကို sorry ကို။တော့တော့မယ်။အဲ့ဒီကဒါအခုဖတ်တော့မယ်ရှင်နဲ့။ကျွေးကောင်ဟယ်လိုလုံးနဲ့ကိုရဲကြီးရန်ကုန်မှာမဖြစ်ပါဘူး။အောင်မန်းပေါ်လုံးကွေးဆိုတာမသိဘူးကိုသူတို့ကိုဟိုဟာကွေးလို့ပြောတယ်။နည်းနားအောင်မန်းအောင်မန်းတော့မသိဘူး။ဆာမဲဆာမဲကြာ။ရောက်ဦးလေ။ဟုတ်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 ဟ